ကောင်လေးတယောက်ကတွေ့ရဘွားမှာစူထားတဲ့ပိုက်ဆံတည်းအလုံးကိုလမ်းမှာတွေ့တဲ့အဖွာကိုတယောက် ਆ ပေးလိုက်တဲ့အခါမှာတော့သူမအရန်ကိုအံ့ဩသွားခဲ့ရပါလိမ့်။ဘာကြောင့်လဲဆိုကောအဖြစ်ရှားကြည်အောင်ပါ။သုံးတန်တက်နေတဲ့အသက်ခွနှစ်အွယ်တူမီဝေးကင်ဆိုင်ရဲ့ဘွားမှာအကောင့်ဆုံးအရာဝင်မရရှိခဲ့ပါဘူး။တွေ့ရအဖေကတုံးပိသားကားဝေးကိုရောင်းဝယ်ပြီးတော့တွေ့ရအမေဟာမြို့ထဲကကလေးเจ้าမှာလှုပ်လှုပ်ပါလိမ့်။ကောင်ကလေးရဲ့မိဘတွေကအသက်ရှင်နေထိုင်ဖို့အတွက်တော်တော်ကလေးကိုအလို့ကျူစားရပါလိမ့်။ သူကိုအတက်ငင်ငင်နဲ့ငွေတံဖိုးကိုတိုက်ဆစ်ရှင်ပါလေတော်ဝင်မဲ့တုံမီရဲ့ကလေးဆန်တဲ့ဆန္နဝေကသူကိုအနိုင်ရတတ်သွားပါလေသူဟာတကယ်ချင်း에ရစ်ကိုခေါ်ပြီးတော့သူရဲ့မိဘတွေဝဲပေးထားတဲ့စီအကြီးစုံလက်ဆောင်လေးကိုကြွားပါလေတုံမီစိတ်ညစ်သွားစီဖို့에ရစ်ကတတော်ကိုဆေးကြည့်တဲ့စပိန်တစ်စီလေးယှတာပါလေတုံမီကအဲ့ဒီလိုစပိန်မျိုးကိုလှုံ့ရှင်းနေခဲ့တာပါသူရဲ့စပိန်အဟောင်းကိုကြည်ပြီးတော့သူစိတ်တိုသွားခဲ့ပါရင် သူအတွက်အရန်သေးနေပြီးတတော်ကလေးကိုဆုတ်နေခဲ့ပါပြီသူစီမရှိပိတာအရာတစ်ခုအတွက်ပိုက်ဆံမဖြုံးရှင်လို့သူရမိဘာတွေကဝဲပေးဖို့ငင်းဆန်လိုက်ပါတယ်တနေ့မှစတော့ကောင်းလေးကတက်တိဝေကိုမွေးလိုက်ပြီးတော့စပိန့်ဝဲပေးဖို့တောင်းဆိုလိုက်ပါတယ်သူကစပိန့်ရတဲ့အထီးအစားအစာမစားတော့ဘူးလို့သူရမိဘာတွေကိုချင်းချောက်ရကနေအခြေအနေတွေကပူပူဆိုးလာခဲ့ရပါတယ်သူမီတောင်းဆိုနေခဲ့ပေမဲ့သူရအဖေပိတာဝိကင်ဆမ်ကစေးကြည့်တဲ့စပိန့်ကိုဝဲပေးဖို့အတွက်ငင်းပယ်ခဲ့ပါတယ် ဒါပေမဲ့သူဟာတုံမီစိတ်ဝင်စားတော့မဲ့ကံလန့်ချက်တစ်ခုကိုကံလန့်ပေးခဲ့ပါပြီ။တကယ်လို့များဒါကပိုက်ဆံစုမယ်ဆိုရင်တော့ဒါစပိန်ကိုဝယ်နိုင်မှာပါ။ဒါပေမဲ့ဒါပိုက်ဆံတည်နဲ့စပိန်ဝယ်မဲဆိုတာကတကယ်ပဲလား။ဒါစပိန်ရဖို့အတွက်နေ့နေ့လောက်တော့စုရမှာ။တုံမီကလည်းဆုံးဖြတ်လိုက်ပြီးတော့သူဟာနေ့စည်နေ့တိုင်းသူရနဲ့ပိုက်ဆံတည်အထက်ကတချို့ကိုဖိရှားလိုက်ပြီးစပိန်ဝယ်ဖို့အတွက်စားစုခဲ့ပါပြီ။သူစပိန်နဲ့ KIA ဝယ်ဖို့ဆိုရင်တော့ဒေါ်လာ600လောက်တော့လိုအပ်ပါလိမ့်မယ်။နေ့စည်နေ့တိုင်းသူဟာစုဖို့အထက်ကိုပိုက်ဆံထည့်ပါလိမ့်မယ်။ သူစုနယ်ဖ ouer အတွက်သူရပိုက်ဆန်ဒီအထဲကတပြားတစ်ချက်မှတော့မတုံ့ရပါဘူးသူကဝက်စုဘူးလေးတစ်ခုယူထားလိုက်ပြီးတော့အဲ့ဒီအထဲကိုအကျွေးဆီဝေထည့်ပြအောင်ထဲပါတယ်ဒီအချိန်မှာတုံမီကသူရတငယ်ချင်းတွေမွေးနေ့လက်ဆောင်တွေကိုတော်တော်ကလေးအားကြณีခင်တာဖြစ်ပါတယ်သူတငယ်ချင်းအရက်ကသူရကိုနှစ်ပြည့်မွေးနေ့အတွက်အရင်သူရရှိခဲ့ဖူးတဲ့စပိန်ထက်တာတဲ့နောက်ထပ်စပိန်တစ်စင်းကိုရရှိခဲ့ပါလိဒါကစပိန်လေးအတွက်ပိုက်ဆန်စုနေတဲ့တုံမီကိုတော်တော်ကလေးနာကျင်စေပါလိ တွေ <rapper> <sh occurs> <th> ့ရကိ Poke <digest> <nh> ုနှစ်ပြည့်မွေးနေ့မှာတော့သူ့မိဘတွေစီးကနေရောင်စုံလေးတစုံရရှိခဲ့ပါသေးတယ်။သူကတော့မရောက်ရင်းနိုင်ခဲ့ပဲနဲ့တွေ့ရဝက်စုဘူးလေးကိုရိုက်ခွဲကာပိုက်ဆံတွေရေးသွတ်နိုင်မဲ့နေ့ကိုစောင့်နေတာဖြစ်ပါသေးတယ်။အဲ့ဒီနေ့ကတော့တွေ့ရကိုနှစ်ပြည့်နောက်ထပ်နှစ်လလောက်မှပြည့်လာခဲ့ပါသေးတယ်။နောက်ဆုံးမှာတော့ငါးစပိတ်လေးရတော့မယ်လို့ပြောပြီးဝက်စုဘူးလေးကိုစမ်းပြတ်ပေါ်မှာလွှတ်ချလိုက်ပါသေးတယ်။ကျွေယောက်လေးကအစိစိအမောမကွဲကြည့်သွားခဲ့ပြီးတော့စိတ်လှရှားနေခဲ့တဲ့ကောင်းလေးကို330ဒေါ်လာတောင်ပြီးခဲ့တာဖြစ်ပါသေးတယ်။ กองကလေးကနောက်ဆုံးပိုက်ဆံရေးပြရတဲ့ပျော်ရွှင်တွားခဲ့ပြီးထားကုန်ခဲ့ပါလေ။သူသဘင်အတွက်ရေးဝဲထားတဲ့ဒေါ်လာ600ထပ်ပို့ပြီးတော့สุมิเคခအရန်ကိုပျော်ရွှင်နေပြီးပါလေ။သူကသူ့ရပိုက်ဆံတွေကိုဗီဒီယိုအแทထည့်ပြီးတော့ခနာလောက်ไทยနေခခသူ့ရအိမ်ထဲကသဘင်လေးစီးနေတဲ့ပုံကိုမြင်အောင်ကြည့်ပါလေ။သူမြာသူ့ရအဖေကသဘင်အကြောင်းအင်တာနက်မှာရှာခိုင်းလိုက်ပြီးတော့စတိုးဆိုင်အထက်မှာရောင်းမရောင်းရှာခိုင်းပါလေ။ သူလုံရှင်တွေခဲ့တဲ့စပိန်က939ဒေါ်လာလောက်ကြာနေခဲ့ပြီးတော့အခုပြည်စီဝေကကုန်နေခဲ့ပါတယ်။နောက်တစ်ပတ်လောက်ဆိုရင်တော့ရောက်လောက်မှာဖြစ်ပါတယ်။နောက်တစ်ပတ်မှာလာရှာလိုက်လေလို့ဆန်ရောင်းသူက manned ပြီးတော့ပြောပါတယ်။ကောင်ကလေးကလည်းအိမ်မက်ထဲကစပိန်လေးစီးရဖို့တပတ်လောက်ပဲဆိုတော့ကိုတိတဲ့အတွက်တော်တော်ကလေးကိုပြောနေရှားပါတယ်။စိတ်လှုပ်ရှားနေခဲ့တဲ့ကောင်လေးကလည်းတွေ့ရအဖေနဲ့ပြည်စီဝေကိုဝယ်ဖို့စူပါမားကတ်ကိုအ포လိုက်ွားခဲ့ပါတယ်။သူအဖေနဲ့သူပိုက်ဆံရှင်းဖို့အတွက်တန်းစီနေတုံးမှာပဲသူက wishfully အပေါ်ကောင်မလေးတယောက်တွန်းလာခဲ့တဲ့အဖွားအတယောက်ကိုတွေ့ရပါတယ်။ သူတို့ကစတိုးဆိုင်ကနေထွက်မလာခင်အတိအကောင်လုံးကအစင်ပြေနေတဲ့ပုံပေါ်ပါဗါရီကောင်ကလေးကကားတိုက်ကိုဝင်သွားတဲ့အခါမှာတော့အဖွားရဲ့ပစ္စည်းတွေဟာလမ်းအပေါ်မှာကျနေတာကိုသူတွေ့လိုက်ရပါတယ်။သူမကလည်းအခုညီမလေးနဲ့ပုံပေါ်ပါဗါရီဝီရှာပေါ်ကကောင်မလေးကိုထိန်းထားတာဆိုတော့သူမအပြစ်ရှိတွေကိုမကောက်နိုင်ခဲ့ပါဘူး။တူမီကသူ့ရဲ့မျိုးနဲ့သူ့ရဲ့ဘေးနားကကားတွေဖျက်သွားတာကိုတော်တော်ကလေးစိတ်ပူသွားခဲ့ပါတယ်။သူကကားတိုက်ကနေအမြန်ထွက်လိုက်ပြီးတော့အဖွားကိုကူညီဖို့အတွက်ပြေးသွားခဲ့ပါတယ်။ တူကအဖွားကိုအဖွားကိုသူကု న్ని ပြေးပြရစီအဖွားရရကားကမျက်နှာမှာထားထားတာလဲဆိုပြီးဘဘရာလို့ခေါ်တဲ့အဖွားအိုကိုမေးလိုက်ပါလေတူမကတို့ဟာလမ်းတစ်ဖက်မှာနေပြီးတော့ကားမရှိပါဘူးလို့ပြောလိုက်က တူမီကလည်းတတော်ကလေးကိုစိတ်မကောင်းဖြစ်သွားပါလေ။ဘာကြောင့်လဲဆိုတော့တူမစီမာတေးဆရာဝေကတပုံကြီးနဲ့တစ်ချိန်တည်းမှာပဲဝီရှယ်တွင်းရတေးပါလေ။ကျွန်တော်အနေနဲ့ကူတဲပေးမယ်လေလို့ပြောလိုက်ပါလေ။ပီတာကတော့ကားထဲမှာထိုင်နေခဲ့ပြီးပြုံးနေလိုက်ပါလေ။တူမီအတွက်ကိုယူနေခဲ့ပြီးတော့သူရရဲ့အိမ်ကအဲ့ဒီနေရာကနေတိတ်ပြီးမွေးတာကြောင့်ထွက်လာခဲ့လိုက်ပါလေ။လမ်းမှာဆိုတော့ကလော့ဘ်လို့ခေါ်တဲ့မြေးဖြစ်သူကငိုနေခဲ့ပါလေ။တူမီကဘာကြောင့်လဲလို့မေးလိုက်တဲ့အခါမှာတော့တူမကနာကျင်ရတဲ့တူမီကိုပိုက်ဆံကအရာအလုံးမဟုတ်ဘူးဆိုအားတိစီတဲ့အမှန်တရားကိုပြောပြလိုက်ပါလေ။ ငါရခွဲစိတ်ထားတဲ့ခြေတော့ကြောက်ကြောက်တာမဟုတ်ရင်တော့အခုအချိန်ထိအဖွားကရောင်းလိုက်တဲ့တူမရဲ့ကားဝယ်အဝတ်တွေရှိနေအောင်မအခုစတော့ငါတို့တွေကတတော်ကလေးကိုဒုက္ခရောက်နေတာလို့โกယုပ်ပြီးပြောပါရီးကောင်လေးကဘဘရကိုမယုံနိုင်တဲ့အကြည့်ဝင်နဲ့ကြည်နေခဲ့ပြီးတော့အခုအချိန်မှာတတော်လေးကိုအတုံးဝင်နေမှာကိုဘာကြောင့်အဖွားကားကိုရောင်းလိုက်ရတာလဲလို့မေးလိုက်တဲ့အခါမှာတော့အဖွားကမြည်ဝင်နဲ့ပြည်နေတဲ့မျက်လုံးဝင်နဲ့အဖွားစီမှာခွဲစိတ်ဖို့အတွက်ပိုက်ဆံအလိုအလောက်မရှိတော့ဘူးလေတူမကကားမတော်ဆမှုတဲ့ခုမှာခြေတော့ထိသွားခဲ့လေ သူပြမိဘတွေကလည်းအဲ့ဒီမှာတော်တော်စာမှုမှာပဲစုံပါတွားခရရတာပါဒါကြောင့်သူလေးကအသက်ရှင်နေသေးလို့အဖွားကလည်းအရန်ပျော်နေခဲ့တာပါသူမကအဖွားရဲ့ကြံနေသေးတဲ့အရာအလုံးပဲလေအဲ့ဒီကာအစုတ်ကိုတော့အဖွားကလည်းမလိုအပ်ပါဘူးဘာဘရာကကားကိုရောင်းချလိုက်ပြီးတော့ရလာတဲ့ပိုက်ဆံတင်းနဲ့အဝတ်တွေခွဲဆဲခဝေဝီရှဲဝေအတွတ်တုံးလိုက်ရပါတယ်သူမရဲ့ဇကာဝေကတူမီးရဲ့စိတ်တဲကိုထိသွားစေခဲ့ပြီးတော့ ပိုက်ဆံထာအချင်းနဲ့လိုက်ဖက်ညီမှုတွေကပိုးပြီးတော့အေးချိမှန်းသူသိသွားခဲ့ပါလေသူ့ရဲ့ခြေထောက်ကိုငုံကြည့်လိုက်ပြီးတော့အဲ့ဒီအတွက်အရန်ကိုကျေးဇူးတင်နေပြီးပါလေဘဘရာအင်ကိုရောက်ရှိသွားခဲ့ပြီးပြင်စီဝေကိုကူချလိုက်တဲ့အခါမှာတော့တုံမီက"သမအရန်လန့်သွားစေတဲ့ကံတတ်မှုတစ်ခုကိုပေးပါ"ကျွန်တော်အဖွားကိုကားတဆီးရှာပေးပါမယ်အဲ့တည်းတဆီးတော့မဟုတ်ဘူးပေါ့လေအဖေကကားအဟောင်းတွေရောက်มาတယ်အဖွားကိုတဆီးလို့ရှာပေးမယ်လို့ပြောလိုက်တဲ့အခါမှာတော့တုံမီရဲ့ကမ်းလန့်ချက်ကဘဘရာကိုတော်တော်ကလေးအံ့ဩသွားစေခဲ့ပါလေ အဖွားစီမှာဝဲဖို့ပိုက်ဆံအလုံအလောက်မရှိပါဘူး။အဖွားရဲ့ပင်စင်လဆတ်လေးနဲ့မတတ်နိုင်လောက်ဘူးလို့ပြောလိုက်တဲ့အခါမှာတော့သူကစိတ်မပူပါနဲ့အဖေကိုပြောကြည့်လိုက်ပါမယ်။သူအဖွားကိုတစိတော့ပြီးမှာပါ။ကျွန်တော်ကတိပေးပါတယ်လို့ပြောပါရည်။သူကလည်းသူ့ရဲ့အဖေကိုအဲ့ဒီအကြောင်းတွေပြောဖို့အင်းစီမင်းမြတ်ပဲတွားခေပါရည်။ဒီမစီမှာကားတစီးဝယ်ဖို့အတွက်ပိုက်ဆံအလုံအလောက်မရှိဘူးဆိုရင်တော့အဖေတို့ကလည်းရွေးရှင်စရာမရှိဘူးလေလို့ပြောပါရည်။တူမီကတော့စိတ်မကောင်းဖြစ်ပါဘူး။ဘာကြောင့်လဲဆိုတော့သူပပရကိုကားတစီးပေးမယ်လို့ကတိပေးခဲ့ရလို့ပဲဖြစ်ပါရည်။ ဒီနောက်မှာတော့ပိတာကအကြံရတခုကိုပြေးလဲပါလိ။လာရှင်ပြိမယ်စင်တော့ကားတဆီလောက်တော့ရမယ်ထင်ပါရဲ။သူ့ရဲ့အဖေဘာပြောနေတာလဲဆိုတော့ခုမတိပြိမဲ့တတော်ကလေးကိုစိတ်သက်သာရာရသွားခေပါလိ။ဘာကြည့်လဲဘလို့လောက်ရမှလဲလို့မေးလိုက်တဲ့အခါမှာတော့ပိတာကရှင်းပြလိုက်ပါလိ။သူကဘဘရအတွတ်ပထမနှင့်လဆာအတွတ်သူ့ရဲ့ဆွေငွေကိုထုတ်ပေးလဲပါလိ။သူကအိမ်မက်ထက်ကစပိလေးကိုတတိမရတော့ပဲနဲ့သူ့ရဲ့တားလေးကိုကြည့်ပြီးတတော်ကလေးကိုအံ့ဩတော့ပါလိ။ตาပိုက်စင်တီကိုအဆုံးရှုံးခံနိုင်တယ်ဆိုတာတကယ်လား ဒါအနည်းနဲ့စပိန်ကိုလုချင်မယ်ဆိုတော့ပိုက်ဆံစုဖို့နောက်ထပ်နှစ်နှစ်လောက်ကြာဦးမှာနော်။တူမိကတော့ဘဘရကိုကူညီဖို့စိတ်ပိုင်းဖြတ်ထားပြီးသားပဲဖြစ်ပါလိမ့်။ဒါကြောင့်သူကသူစုထားတဲ့ပိုက်ဆံတွေအလုံးကိုသူ့ရဲ့အဖေစီပေးပါလိမ့်။ဒါစပိန်လို့ရှိနာထက်သူမကကားကိုပို့ပြီးတော့လွတ်နေခဲ့တာပါ။ပြီးတာကလည်းသူ့ရဲ့အသာဂျင်နာမှုရဲ့အကြောင်းတော်တော်ကလေးကိုရင်ထဲတိတော့ခဲ့ပါလိမ့်။အဲ့ဒီနောက်မှာတော့သူကဘဘရကိုဒေါ်လာ၂000လောက်ရှိတဲ့ကားတစ်စီးရှာပေးခဲ့ပါလိမ့်။သူကလှရှင်ပေးငွေကိုရှော့ပေါ့ပေးပြီးတော့နောက်၂လအထိတက်နိုင်အောင်နဲ့အိမ်အတွက်လည်းအစင်းပြောင်းစီစဉ်ပေးပါလိမ့်။ ဖိပိတာအတွက်အရန်ကိုကုန်ယူရတာပဲလို့ဖိတာကပြောလိုက်ပါလိ။သူအရန်ဝန်တာသွားခဲ့ပြီးတော့စီးကြီးတဲ့အရာတွေကိုဘီဒေါ်မှာမပူစားတော့ပါဘူး။နောက်လာပြီးကြားတဲ့အခါမှာတော့သူ့ရဲ့ကောင်းမှုတွေကလာပါတဲ့အကြောင်းတွေအဖြစ်တော့ပြောင်းလဲသွားခဲ့ပါလိ။ဒါတော့မပြောနိုင်ပါဘူး။တကယ်ကြီးလားလို့တော်မီကပြောရှင်းဆော်နဲ့အော်ဟစ်နေခဲ့ပါလိ။တကယ်တော့ဘဘရာနဲ့ကာလုက gofumi website မှာတော်မီအတွက် python နဲ့အလူခံလိုက်တာပဲဖြစ်ပါလိမ့်။ ဒီအတွက်ကြောင့်ဒေါ်လာ၂000ကလည်းရရှိခဲ့ပါပြီးဘာဘရာကကောင်းလေးရဲ့မိဘတွေကိုတည်ရင်ကောင်းဝင်တဲ့အမောင့်တူနဲ့ပိုက်ဆံကိုပေးပါပြီးတူမီကရောလိုအပ်နေတဲ့လူကိုကူညီလိုက်လို့ surprise ထပ်ပိုးတဲ့အရာကိုရရှိခဲ့ပါပြီးသူကရောသူ့ရဲ့ဇနီးနဲ့အချက်အောက်ကျေးစုတင်နေခဲ့ပြီးတော့သူရရှိခဲ့တဲ့ဟာကအဖို့မပြတ်နိုင်တဲ့အကြောင်းငွေတွေကတောင်ရှင်လို့မရတဲ့အကြောင်းတရှိခဲ့ရပါပြီးဒီဆက်လန့်လိကလည်းဒီမှာပဲအဆုံးတတ်သွားခဲ့ပါပြီးတရှိူပေးခဲ့တာပြိတတ်များအလုံးကျေးစုအတူတရှိပါခင်ဗျာ